Enscape ကိုတခြားနိုင်ငံမှာတွင်တွင်ကျကျသုံးနေကြရောเนาะဒါပေမဲ့မြန်မာပြည်မှာတိတ်ပြီးတော့ popular မဖြစ်သေးဘူး architecture နဲ့ interior industry မှာအရင်သုံးဝင်တဲ့ software လေးဖြစ်တယ်ပေါ့เนาะသူ့ရဲ့ selling point ကတော့မြန်တဲ့ user friendly ဖြစ်တယ် realistic တဲ့တော့ကြတယ်ပုံတွေကိုထုတ်လို့ရှိရင် second ပိုင်းတွင် realistic ကြတဲ့ပုံတွေကိုထုတ်ပေးနိုင်တယ်ပေါ့เนาะကဲတစ်ချက်ကြည့်လိုက်ရအောင်အားတော့ကျွန်တော် create လုပ်ထားတဲ့ artwork လေးပေါ့နော် exploration ပုံစံမျိုးပေါ့ပွဲသွားတဲ့ပုံစံမျိုးပေါ့နော်ဒီလုံးလေးလုပ်ထားတာပြီးတော့ခု landscape ကိုစရမယ်ဆိုရင် core render လုပ်ခြင်းနဲ့ model လေးကိုဝင်ပေါ့နော်ပြီးတော့ start landscape ဆိုတဲ့ pattern လေးနေပါဆိုရင်ဒီလိုမျိုးပုံစံလေးရပါလိမ့်မယ်ပထမဆုံးအနေနဲ့ဒီ landscape ရဲ့ visual setting ကိုလုပ်ကြအောင်နော်ဒီ visual setting မှာကြာရင် render ရဲ့ image ကို atmosphere ကို capture လုပ်ဆိုပြီးတော့၃ခုခွဲထားတယ်ဒီနောက်မှာဆိုရင်တော့ outline စီရပေါ့နော်ဒီ outline ဆိုတာကတွဲထားတဲ့ 3D object တွေရဲ့သူက outline ကိုသူကလုပ်ပြရအောင် outline ကများသွားရင်တော့ cartoon ပုံစံလေးတော့ဖြစ်သွားတယ်ဒါပေမဲ့ဒီကိုယ်အချိန်စာလေးနဲ့ကိုယ်ပေါ့နော်ကျွန်တော်ဒီဟာမှာဆိုရင်ကျွန်တော်၅လောက်ထားလိုက်တာဒီ mood တွေမှာဆိုရင်အများကြီးရပေါ့နော်ဒီ white mood တွေပါလို့ဒီကိုပေးခြင်းနဲ့ mood တွေပေါ့ပြီးတော့ဒီက auto exposure သူကLandscape ကနေပြီးတော့ဒီကိုအခန်းနဲ့တင့်တော်တဲ့ exposure ကိုသူကချိန်ပေးရပါတော့ဒီမှာအရင်ဟို exposure ဖြစ်နေတဲ့အတွက်သူကနည်းနည်းလေးချိန်ညှိလို့ရတယ်ကိုယ့်ဝိုင်းကိုချိန်ရတဲ့ဒီ software ကိုချိန်ရလို့လည်းရတယ်ချိန် software ကိုချိန်ရပြီးတော့လို့ရှိရင်ဒီနည်းပေါ့ပေါ့ပြင်ချင်တာပေါ့နော်နာတက်တော့ဒီအရှိအကြီးနောက်အဝါတာပေါ့နောက်အကြီးအရှိအဝါပေါ့ဒီတော့ဒီ zero ထားတာလို့ဆိုရင် auto focus ကိုလုပ်လို့မရဘူးနော်ဒီတက်တောင်းဖို့ရင်ဒီအမောင်းပေါ့နော်ထားလိုက်လို့ရှိရင်ဒီ focus ကအပိတ်ဖွင့်လို့ရပြီဒီအပိတ်ဖွင့်လို့ရတယ်ဆိုရင်ဒီ focal point လေးကိုလည်းကစားလို့ရတယ်နောက်ထပ် set တွေကတော့ image ပေါ့နော် image မှာ auto contrast နဲ့လုပ်လိုက်လို့ရှိရင်ဒီ image ကအဲ့လိုမျိုးဒီ contrast တွေပါရပေါ့လုပ်ပြရပါတော့နော်ဒါမဲ့ဒီမှာကြာရင်ကျွန်တော်ကပေါ့တစ်ခုချင်းစီကိုလိုက်ပြီးတော့ကစားကြည့်လိုက်ပါဘူး highlight ကကြတော့အဖြူလေးပေါ့နော်ကိုပို့ဖြော်လို့ပြရတာမို့ပုံမဲအောင်လို့ပြရအောင်နော်ဒီ share တော့ကြောင့်အမဲကိုပုံမဲအောင်လို့ပြရအောင်နော် situation ကကြောင့်ဒီ color ပေါ့နော် color ကြီးဒီပုံပြီးတော့တောက်တာလို့ပြောတာ temperature ကတော့ cool and warm ပေါ့ငါတော့ training ပြောကြမှာပါ setting တွေကိုဒီကိုယ့်အောင်ရွှေ့ပြီးတော့လို့ရှိရင်ကိုယ့်ရဲ့ default ကိုပြန်သွားခြင်းလို့ရှိရင်ဒီမှာ clean နဲ့ချက်နေလိုက်ရင်ရပါတယ် ambient brightness တွေတော့ပြရတာပေါ့နော် motion ဘူးလားဒီမှာ lens flare လို့ပြောတယ်အဲ့လိုမျိုးဒါကတော့ပြင်ပြတဲ့ဟာလေးကိုပေါ့ကစားကြည့်ပါတော့နော် atmosphere မှာကြာရင် white background လို့နော်ဒီ white background ဆိုပြီးအဖြူလေးဖြစ်သွားတယ် background လို့ပြောတယ်နော်ဒီမှာကြာရင် intensity လို့နောက်ခံမိုးကောင်းတွေလို့ပြောရတယ် intensity လို့ပြောရတယ်ကစားလို့ရတယ်ပြီးတော့ height ဒီ sun ရဲ့ sunlight ရဲ့ brightness တွေပါကစားလို့ရတယ်ဒီ normal night sky လို့ဒီမှာ sunlight daylight တို့ပါလို့ကတစ်ချက်နဲ့ဒီ scale နဲ့ synchronize ဖြစ်တဲ့အတွက်ဒီမှာတစ်ချက်ပြီးရောဒီ setting ကိုပို့လို့ရလို့ချင်ရရတယ်เนาะဒီမှာကြာရင် sky ရဲ့ background လို့ပေါ့နော် forest တို့ mountain တို့ပါလို့ဒီမှာပုံရှိပါတယ်ဒီထည့်လို့လည်းလိုက်ကိုယ့်ရဲ့ view model နဲ့ idea နဲ့ light ဖတ်မဲ့ view လေးတစ်ခုခုပေါ့နော်ပြီးတော့ဒီဟာတော့ density တို့ပါလို့အဲ့လိုမျိုး true ပါလို့ပါလို့တင်နေနေရှိအောင်များလို့ဆိုတာတော့ try ဒီလိုဒီပေါ့ change လို့ရတယ်ပေါ့နော်ဒီကကြတော့
ဒီမှာကြာရင်ဒီ capture ဖြစ်တဲ့ဒီ resolution မှာကြာရင် full HD ပဲဖြစ်ဖြစ်ဒီမှာအကုန်လုံးလေးရည်ဒီမှာ aspect ratio ပါအပြင်ရင်းရှင်တော့ဒီမှာ aspect ratio လောက်ပါနော်ဒီမှာ full HD ပဲမှာဆိုတော့ပြီးတော့ခင်ဗျားတော့ဒီလေ image လို့ဒီလေ image quality ရဲ့ setting ပါနော်။ဒါက format format မှာကြာရင်ကြည့်ပတ်လို့ပါပဲနော်။ဒီနောက်တစ်ခုကျွန်တော်ပြောပြချင်တာကဒီ material ပေါ့နော်။ material ချိန်တဲ့အခါမှာလေအင်းတွေ့တယ်ပေါ့နော် Enscape ကတခြားဆော့ဝဲရဆိုလို့ရှိရင်နော်အဲ့ဒါသူ့ရဲ့အားသာချက်လေးပဲ Enscape ရဲ့ material တွေ့ရဲ့ feature လေးရှိတယ်ပေါ့နော်ဂုဏ်သတ္တိယူပါလို့ဟိုဟိုဟာဖြစ်ပြီးဒီမှာလည်းဥပမာဆိုရင် transparent ဖြစ်ခြင်းလို့ရှိရင် glass တို့ chrome တို့ copper တို့ steel တို့အဲ့လိုမျိုးဂုဏ်သတ္တိကိုလိုချင်တဲ့ဂုဏ်သတ္တိနာမည်လေးကိုရန်ဒီနေရာမှာရိုက်လိုက်လို့ရှိရင်ပြီးတော့ဂုဏ်သတ္တိဖြစ်သွားပါတယ်ကျွန်တော်ဥပမာတစ်ခုပြောပြရရင်ဒီ material ကားဘက်ပဲဆောင်းတာကားဘက်အစဉ်ကျွန်တော်ဒီမှာ grass လေးရိုက်လိုက်လို့ရှိရင်ဒီမှာ grass ပဲဒီဟာလေးက grass ပုံနဲ့ဖြစ်သွားတယ်ပြီးတော့ဒီမှာအကျိုင်းအကြောင်းလေးပါလေကြောင်းလေးရအောင်နော်ကျွန်တော်ဒီ floor material လေးကိုချိန်ရအောင်နော် landscape ရဲ့အားသာရဲ့အခုကိုပြောပြရမယ်ဆိုလို့ရှိရင်သူကတခြားဆော့ဝဲတွေလို့ band mat တို့ကတော့တိတ်ပြီးတော့မလို့ပေါ့နော်ဒီဆော့ဝဲကနေပြီးတော့သူကဟိုလောက်ပြရေပေါ့နော်ဥပမာဆိုတော့ဒီ use of video ဆိုတာရှိတယ်အဗီဒိုနဲ့အစဉ်ဒီဟာအဗီဒိုပါတယ်မပါတာတွေ့တယ်ဒီရဲ့ time နဲ့ band လောက်ပြရေတော့ကိုဘယ်လောက် band လာမယ်ဆိုတော့ဒီ amount လည်းလိုက်လို့ရတယ်ဒီဆိုချင်းဝင်တော့ပြန်ထွက်လာအောင်နော်ပြီးတော့ reflection reflection လုပ်လို့ရှိရင်ဒီ use of video ဆိုပြီးတော့နေလိုက်အဲ့မှာတော့ချိန်ရမှာ TV screen ဆိုတော့နည်းနည်းလင်းရအောင်နော်အဲ့ဒါမျိုးသင်စစ်ပြရလာလို့ရှိရင်ဒီလင်းလာတယ်နော်စာအုပ်လိုမျိုးလို့ရှိရင်ဒါလေးနေဦးနော်ဒီလိုလေးချလိုက်ဒီဒီမှာလည်းတာရေးလာတယ်နော်ဟုတ်ကဲ့ဒီမှာကြာရင်တော့ကျွန်တော်က explore လိုက်လောက်ပြောင်းပြီးစစ်တယ်ရေးလိုက်ပုံစံလေးရအောင်နော်ပြီးတော့ဒီမှာကြာရင် load ideas ပေါ့နော် ideas slice ကိုဒီလိုပဲနော်ဒီလိုက intensity ကိုချိန်ရမယ်ဒါတင်ပြီးတော့ပါပြီနောက်ဆုံးတစ်ခုကတော့ဒီ export လုပ်ရအောင်ပါဒီဒီလေးကိုဒီရလေးနဲ့ပြီးတော့ export လုပ်လိုက်မယ်နော် export လုပ်ရအောင်ဆိုတော့ second လေးကြာပါတယ်ဒီ export file ပါနော်ဒီကျွန်တော်ကတော့တစ်ခု file လေးတစ်ခုတော့ချိန်ပါနော် file လေးကိုဒီရမယ်ဆိုတော့ကျွန်တော်online manager လိုက်တယ်ဒီလိုမျိုးကျွန်တော်တက် default is is good လို့အဲဆိုရင်ဒါပြီးရင် photoshop လေးနည်းနည်းပြင်လို့ရှိရင်ဒီလိုမျိုး render quality တွေရအောင်ဖြစ်ပါတယ်